လွန်ခဲ့တဲ့သတင်းဌာနရဲ့ Today News အစီအစဉ်ကနေကြိုဆိုပါရယ်ဒီကနေ့ရထူးခြားတဲ့သတင်းတွေနဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဒီကနေ့အတွက်ထူးခြားတဲ့သတင်းကောင်းစင်တွေကတော့ပကုတ်ကူနယ်မြိုင်မြို့ပေါ်ကအကြမ်းဖက်စစ်တပ်ကို PDF တွေဝင်ပစ်တယ်ဆိုတဲ့သတင်း။အကြမ်းဖက်စစ်တပ်ထောင်ခဲ့တဲ့မိုင်း80ကျော်နဲ့စစ်တပ်ကိုပြန်ပြီးတိုက်ခိုက်မယ်ဆိုတဲ့သတင်း။ကယင်းနီပြည်နယ်ကစစ်ပေးဒုက္ခသည်တွေရေးပေါ်အကူအညီလိုအပ်နေတယ်ဆိုတဲ့သတင်း။မြန်မာနိုင်ငံအနှံ့ကပြည်သူတွေဆက်အနာရှင်စန့်ကျင်ချီတက်ဆန္ဒပြရဲဆိုတဲ့သတင်းတွေကိုကြည့်ရှုနိုင်မှာပါ။ပထမဦးဆုံးသတင်းအနေနဲ့မကွေးတိုင်းပခုတ်ကူမြို့စက်မှုဇုံရှင်းလင်းဆောင်မှာတက်ဆွဲပြီးပြည်သူတွေစီကနေငွေကောက်နေတဲ့အကြမ်းဖက်စစ်တပ်ကိုမနေ့ကဩဂုတ်လ17ရက်နေ့ညနေမှာပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ပခုတ်ကူမြို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ Yan Force ကသတင်းထုတ်ပြန်ပါတယ်။မဟာမိတ်တပ်ဖွဲ့6ဘက်ပေါင်းပြီးလှုပ်ဆောင်တဲ့အခုတိုက်ခိုက်မှုဟာမိနစ်30နီးပါးကြာမြင့်ခဲ့ပြီးစစ်ကောင်စီတပ်သား6ယောက်သေပြီးအများပြားဒဏ်ရာရနိုင်တယ်လို့ဆိုပါတယ်။မနေ့ကနေ့လယ်ပိုင်းမှာပဲမြိုင်မြို့နယ်ကစီမံကိန်းရုံးမြို့အထွတ်စစ်ဆေးရေးဂိတ်နဲ့မြိုင်မြို့ဘက်ကအကြမ်းဖက်စစ်တပ်ရဲ့ဂိတ်နေရာနှစ်ခုကိုတိုက်ခိုက်မှုအတွင်းမှာလည်းစစ်ကောင်စီတပ်သား၃ဦးသေခဲ့တယ်လို့သိရပါဗျ။လက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ပြီးလေကြောင်းကနေဒရုန်းနဲ့ပုံကျဲတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား၃ဦးထက်မနည်းသေပြီးဒဏ်အများပြားရခဲ့တယ်လို့သိရပါဗျ။စကိုင်းတိုင်းစာလင်းကြီးမြို့နယ်ကလက်ပတော်တော်ကျင်းနီစီမံကိန်းနားမှာအကြမ်းဖက်စစ်တပ်ကထောင်ထားတဲ့မိုင်း80ကျော်ကိုသိမ်းဆည်းရမိခဲ့တယ်လို့မြောက်ရမပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကသိရပါဗျ။စုစုပေါင်းနေမိုင်း88လုံးကိုရှာတွေ့ခဲ့တာဖြစ်ပြီးမိုင်းရှင်းတဲ့အချိန်မှာထိခိုက်မှုတွေမရှိခဲ့ဘူးလို့လည်းသိရပါဗျ။တင်းစီရမိခဲ့တဲ့နေမိုင်းတွေကိုတော့တော်လန်ရေးအတွက်ပြန်အသုံးချသွားမယ်လို့ဆိုပါတယ်။တရုတ်ဆိုရကသူတို့ရဲ့စီမံကိန်းတွေထိခိုက်မှုမရှိစေဖို့စစ်ကောင်စီကိုဖိအားပေးပြီးတဲ့နောက်အကြမ်းဖက်စစ်တပ်ကစီမံကိန်းတွေနားကလူတွေဖျက်ဆီးသွားလာတဲ့နေရာတွေမှာနေမိုင်းတွေထောင်ထားခဲ့ရတယ်ဖြစ်ပါတယ်။တော်လိုင်းရေးအကောင့်နဲ့ကင်နီပြည်နယ်ကစစ်ဘေးဒုက္ခသည်စခန်းတွေမှာစားနပ်ရိက္ခာပြက်လက်နေပြီးကူညီထောက်ပံ့မှုတွေရေးပေါ်လိုအပ်နေတယ်လို့ထောက်ပံ့ကူညီနေသူတွေစီကသိရပါဗျ။ကူညီပေးတဲ့ Save the Children အဖွဲ့မလာတာလဲနှစ်ပတ်လောက်ရှိနေပြီးစံစည်းတွေလည်းတက်တဲ့အပြင်စံပြက်လက်တာနဲ့ပါကြုံနေရတယ်လို့သိရပါဗျ။မြေပြင်ကွေးဆင်းပြီးတွားကြည့်ခဲ့တဲ့စစ်ဘေးရှောင်ဒုက္ခသည်စခန်းနှစ်ခုကလူဦးရေ600ဟာစားနပ်ရိက္ခာစံနဲ့စီတွေပြတ်တောက်နေတယ်လို့တခြားစခန်းတွေကလည်းရိက္ခာပြက်လို့ကူညီတောင်းခံတာတွေရှိနေတယ်လို့ဆိုပါဗျ။အခုချိန်မှာတော့ကရင်ပြည်နယ်ထဲမှာတိုက်ပွဲတွေပြင်းထန်နေသလိုစစ်ဘေးဒုက္ခသည်တွေဟာလည်းနှစ်သိန်းထက်မနည်းရှိနေပါတယ်။တောင်တန်းမြေပြန်ညီညွတ်ကြစစ်သုံးစစ်ကိုအမြင့်ဖြတ်ကြစာတန်းကင်ပြီးရန်ကုန်ကကျောင်းသားလူငယ်တွေဟာဒီကနေ့မှဆက်အနာရှင်စန့်ကျီကြီးတက်ဆန္ဒပြခဲ့ပါတယ်။စကိုင်းတိုင်းဒီပီရင်းနဲ့ဝက်လက်မျိုးနယ်တွေမှာလည်းလယ်သမားတွေစုပေါင်းကကောက်ဆိုက်တပိတ်လုပ်ပြီးဆေးအနာရှင်ဆန့်ကျင်ဆန္ဒပြခဲ့ကြပါတယ်။ဆေးအနာရှင်အစိုးရကိုဆန့်ကျင်ရေးနဲ့အမျိုးသားညီညွတ်ရေးအစိုးရ NGO ကိုထောက်ခံကြောင်းကိုအဲ့ဒီဘွားတွေကကောက်ဆိုက်သမားတွေကကောက်ဆိုက်ရင်ကြွေးကြော်ဆန္ဒပြခဲ့တယ်လို့သိရပါတယ်။နောက်ရက်ဒီမှာလည်းလူငယ်ခေတ်သတင်းဌာနကနေနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာဖြစ်လို့စောင့်မျှော်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။